ရတော့ဒီကားတော့ကျွန်တော်ဧည့်သည်ဒီဥဆောင်လောက်ပဲဖြစ်ပါတော့နော်ဒီဒီဇက်လုံးကျွန်တော်မသိပဲလေကျွန်တော်မြိုက်တာရမ်းကြာသွားပြီဆယ်စုနှစ်လေးပါလောက်ရှိသွားပြီတော့ဒါစီးရင်းမှာဇက်ကောင်တစ်ကောင်အနေနဲ့ပြန်ဝင်လာတော့အဓိကပတ်စံပဲဟာမင်းအဲ့ချင်တယ်ခုထိမပြင်သေးဘူးကျန်ဟာအလကားနေခိုးမယ်ဝက်မယ်လုမယ်အလစ်တော့မယ်ဆိုတာယူအေးပါမင်းနာမည်တော့လိုက်ပါတယ်ရဲတို့ပါလို့ဆိုလဲသူသိမကြိုက်ဘူးကြိုက်တယ်တော့မပါဘူးဒါပဲလို့တကယ်ချင်းနေတွေ့ရဟာတောက်ဟိုမော်ရိုင်းနဲ့တွေ့တောက်ခါနာဆိုသူလိုက်တောက်ပြီးလဲအဲ့လိုမျိုးတော့သူကအဲ့လိုမျိုးနေမှာပါတယ်ဇက်ကောင်တော့ကိုယ်စိတ်ကမှထဲလာပြီထဲလိုက်တာလွယ်လေဗျဇက်ကောင်တော့ဝင်စားသွားရောဇက်ကောင်ပြန်ထုတ်ဖို့ကအရန်ခက်တယ်အဲ့ကောင်ခေါင်းမာလေးခါတော့တော့စက်မပြုံးလို့မင်းစကားအရမ်းများတယ်ကွာတို့မှာလေးလာတင်ယူစရာဆိုလို့တင်လန်းချောင်းအကြီးကြီးမားမားကြီးလာငယ်ငယ်လေးလာရှိခဲ့တာမဟုတ်ဘူးကိုယ့်ရဲ့မြင်စရာအနေနဲ့ဒီနိုင်ငံသားဟာလေယူကျွားလေအဲ့လိုမျိုးတွေလေ့လာနည်းနည်းလူငယ်တယောက်လောင်းကစားအရန်လုပ်တယ်ရက်တော့တယ်ဘာမှမဖြစ်ဖြစ်အိမ်ရအိမ်ပေါင်လောင်းတယ်အဲ့လိုမျိုးလောင်းကစားအရန်ဝင်လာတာပါလူတွေတယောက်နေရပေါင်လာမရှိပါဘူးအဲ့လိုမျိုးတော့မရှိပါဘူးမလိန်နဲ့တော့မလိန်မလိန်မအတီးဆုံးပါတမတိတမတိမျိုးတော့မရှိပါဘူးကျွန်တော်အရင်ခေါင်းဆောင်တွေရိုက်တော့တော့ဒါကိုခေါင်းဆောင်ကားဆိုတိတ်ပြီးတော့စိုးတဲ့ခါတိုင်းတိတ်မရှိဘူးနော်အဲ့လိုမျိုးလေးရိုက်ဖြစ်လာများတယ်။နောက်တော့ကျွန်တော်မြိုက်တာရမ်းကြာသွားပြီ။ဆယ်စုနှစ်လေးပါလောက်ရှိသွားပြီတော့ဒါစီးရင်းမှာဇက်ကောင်တစ်ကောင်အနေနဲ့ပြန်ဝင်လာတော့ပြန်ဝင်လာတဲ့ခါမှာတော့ကိုကြရဇယုတ်ပြီးပြန်အောင်တော့ကျွန်တော်တို့ဆောင်လာတယ်။ကိုကြောင့်ဒီဇက်ကားတစ်ခုကအလုတ်ခတ်လေးဖြစ်သွားမယ်။နာမည်ကဒီအမွေဆိုတဲ့အတိုင်းပဲကိုကြောင့်တစ်ခုခုဒီဇက်ကားမှာမွေလို့ရမယ့်ဟာလေးဇက်ကောင်တစ်ကောင်ဖြစ်သွားမယ်ဆိုတော့ကိုစူးစမ်းရုံနဲ့တော့နော်။အဲ့ဇက်ကောင်ကာရက်တာပြင်ပြောင်းလို့ကျွန်တော်အများကြီးစူးစမ်းလာပါတယ်။ရှူတယ်နော် like လိုက်တယ်အမပါဆိုတော့သူအင်ကြီးတွေဘာတွေ like ပြီးတော့လုပ်ပြရဆိုတော့အဲ့ဒီဟိုအဲ့ကားမှာတော့သူတော်တော်စိုးရဲတယ်မပါတာပေါ့နော်အပြင်မိုင်း character နဲ့တော့မတူဘူးပေါ့သူကတော့ကျွန်တော်အနုပညာလုပ်နေတယ်ကျွန်တော်ဒီဇက်ကောင်တစ်ကောင်အမြဲတမ်းကျွန်တော်စိတ်ထဲမှာထည့်ပြီးတော့ဒီဇက်ကောင်နဲ့ပြင်ပြန်အသက်နိုင်ဆုံးကြိုးစားတာပေါ့ကျွန်တော်တို့မြန်မာနိုင်ငံမှာတည်ရတိုင်းမှာဘူးပြောမလဲကျွန်တော်တို့မှာလေးလာတည်ယူစရာဆိုလို့တင်လန်းချောင်းအကြီးကြီးမားမားကြီးလာငယ်ငယ်လေးလာရှိခဲ့တာမဟုတ်ဘူး။ဟိုကိုယ့်ရဲ့မြင်စရာအနေနဲ့ဒီနိုင်ငံသားဟာလေယူကျွားလေအဲ့လိုမျိုးတွေလေ့လာတာ။ဒါကြတော့ကိုယ့်အတွက်ဇက်ကောင်ကာရက်တာမပြင်ပြမှလည်းကိုယ်အရန်စိုးရင်လည်းဇက်ကောင်ဒီကာရက်တာကိုပြင်ဆင်ဖို့လည်းအချိန်အများကြီးသိမ့်မရတာလည်းပါတယ်။ကိုစိုးတာကဒီကားဆိုရင်ဒီစီးရီးအတွက်ဆိုကျွန်တော်ဟိုဘက်စီးရီးမှာကျွန်တော်ရိုက်နေရတယ်။အဲကျွန်တော်ဟိုဘက်စီးရီးမပြီးသေးဘဲနဲ့ဒီဘက်ကားကိုလာရရတဲ့ခါမှာဇက်ကောင်နောက်တစ်ကောင်ဖြစ်သွားတာ။အဲကျွန်တော်စိတ်ကဟိုဘက်စီးရီးတွေကဇက်ကောင်တစ်ပေါ်ကျန်အဲ့ရကံကောင်းကျင်လို့ရတာမျိုးဟိုဘက်စီးရီးမှာလည်းကျွန်တော်လူမိုက်ဆိုတော့ဒီဘက်ကားရောက်တော့လည်းနည်းနည်းစိုးတဲ့ခါကျတော့ဖြစ်တဲ့ခါကျတော့ကျွန်တော်တို့ဇက်ကောင်ကတိတ်နည်းနည်းလေးတိတ်မချိန်ဘူးလို့ကျွန်တော်ယူဆလို့ဒီကားလေးကိုတရက်စာလေးရိုက်ပြင်းမယ်လို့လက်ခံလိုက်တာလည်းပါလိုက်တာရှိပါတယ်ရှိတယ်ဆိုတော့ခါကျရင်ကိုကလို့ flow တွေပါတယ်အစားဟိုတတိထားရတာပေါ့နော်အမှန်တကယ်တော့ဒီကျွန်တော်တို့ကျွန်တော်အမြင်ပြောရရင်ပေါ့နော်ကျွန်တော်ဖြတ်တန်းခဲ့တဲ့အမှုပညာတရားဘူးပညာတန်းတစ်ချောင်းအတွေ့အကြုံနဲ့ကျွန်တော်လုပ်ခဲ့ရတဲ့ဒီတိုးဆောင်တွေ့ကြုံရပြောပြမှာဆိုဒီဇက်ကောင်တကောင်ကိုယ်စိတ်ထဲမှာထည့်လာပြီထည့်လိုက်တာလွယ်လေဗျဇက်ကောင်တကောင်ဝင်စားသွားရောဒီဇက်ကောင်ပြန်ထုတ်ဖို့ကအရန်ခက်တယ်အဲကျွန်တော်မမေရကျွန်တော်ဒီနိုင်ငံသားမှာဖတ်ဘူးလို့ဒီဘက်မန်တိုးဆောင်နဲ့ခရစ်စတန်နိုလန်ကတယောက်ဆိုအဲအဲတယောက်ဆိုတော့မဖြစ်လဲတော့ဒီဇက်ကောင်စိုက်ကိုထည့်လာပြီဇက်ကားတာပြီးသွားဒီဇက်ကောင်စိုက်ကိုပြန်မထုတ်နိုင်ပြန်မထုတ်နိုင်တဲ့ခါကျတော့သူကနောက်ပိုင်းမှာမဖြစ်သွားလို့ဆိုအဲ့တော့မပြောတော့အဲ့မပြောဘူးသူအိမ်စိတ်တွေတောင်းရင်တော့နောက်ဆုံးအဲ့ကိစ္စနဲ့ပဲသူဆုံးသွားနောက်ဆုံးသူတည်သွားတဲ့အချိန်မှာအဲ့ကားမှာသူအကယ်ဒမီအဝတ်ပြတယ်အသူရဲ့မြမကတက်ပြီးလာယူနိုင်သွားတယ်အဲ့လောက်ထိကိုသူတို့နိုင်ငံလူတယ်အဲ့လောက်ထိကိုရှုသွက်တယ်အဲ့ဘတ်မန်နဲ့ချုံကာနေရသူဆုံးတယ်ကြောက်ပါတော့မရှိကျွန်တော်စိတ်ထဲမှာပဲကျွန်တော်စိတ်ထဲမှာမွေးတာများတဲ့ခါကျခါကျစိတ်မရှိတာပဲတော့ဖြစ်ဖြစ်ငါသူတော့မသိဘူးကျွန်တော်စိတ်တော့ပြိပခါတွေဖြစ်တယ်သူမသိဘူးအဲ့လိုမျိုးလေးတော့ခါကျလို့အကောင်းကြီးဘာမှမဟုတ်တာလေတခုနဲ့ထဖြစ်နေတယ်။ဒါသူပြောလိုက်တဲ့အရာတို့ကဘာမှမဟုတ်ဘူး။ဟုတ်လား။ကိုယ်စိတ်ထဲမှာရောက်နေတာဟာတည်းကသူမမြင်ရအောင်။ဟာငါလည်းဘာမှမလုပ်ပါတော့။ဒါလေးပြောတယ်သူဘာလို့အဲ့လိုစိတ်ဆိုးသွားလဲ။သူခါကြတယ်သူဖြစ်ပါလိမ့်မယ်။သူတတိမထားမှု။ဟာပါတယ်ပါတယ်။
ရှိမှမလို့ပြောတာစကားလေးမှဆိုနေပြီးမှမဆိုအမေမတော့မဆိုအမေမတော့တော့အဲ့လိုမျိုးလေသူကသူ့ရဲ့စိတ်ကကြတော့အဲ့လိုဟိုလူတစ်ပတ်သားဟိုပေါ့နော်အမမမဟုတ်ဘူးတခြားသူ့သူထစ်တဲ့သူသူနဲ့အဲ့လိုခင်းတဲ့သူအဲ့လိုမျိုးသူကသူများကိုကြည့်ပေးတတ်တာပေါ့နော်ခါလေးကြောက်လို့ရှိရင်တကယ်တော့ပါလို့ဆိုလဲသူတိတ်မကြိုက်ဘူးကြိုက်တယ်တော့မှမပါဘူးဒါပဲလို့တကယ်ချင်းနဲ့တွေ့ရဟာတော့အဲ့အမဘော်တိုင်းနဲ့တော့တောက်ပါနာဆိုသူလိုက်တောက်ပြီးအဲ့လိုမျိုးသူကအဲ့လိုမျိုးနေမှာပါအဲ့တော့ဒါတခြားသူတော့ဒီလောက်ကြည့်ပြရလေဟိုအမနဲ့ဆိုတော့သူကိုကြည့်ပြရဘာကြောင့်ကျွန်တော်ထိုင်နေအများကြီးငယ်လာပါတော့ငယ်လာပါတဲ့အခါကျတော့ပုံတော်ကျွန်တော်လုံးချင်တဲ့ຢာတွေသူမသိနိုင်ဘူး။အဲကျွန်တော်တခုလှုပ်ပြီးမှပဲသူ့ပြိသက်တယောက်နေနဲ့ပြန်ကြည့်ခိုင်းတာ။သူတော့သူကဒီလိုမျိုးတော့ကြည့်ပြိသက်တွေကဒါမျိုးတွေမြင်မှလားဆိုတော့ကျွန်တော်နဲ့မတူတဲ့ကိုယ်တိုင်မတူတဲ့အမြင်တခုရလာပါတော့။အဲ့လိုမျိုးလေးတွေတိတ်တော့အများကြီးတော့မတိုင်မီဘူး။လှုပ်ပြီးမှသူပြောပြောပြ။တော့တခါတလေကြာမသိဘူး။အဲကမှကျွန်တော်ဘာလို့ပါမှမသိတာရှိတယ်။အဲ့ဟာရောဘာလာလာတော့ပြန်လာတော့အလိုအာရင်ရတယ်အဓိကတော့ဒီအမွေဆိုတဲ့ဇန္နာကဒီစီးသွဲလေးကနာမည်နဲ့လိုက်အောင်မွေမှာပါဒီကားရိုက်တော့လည်းဘယ်လိုပဲပြောမျိုးစုံမွေလဲလို့လည်းကြားခဲ့ရတယ်ကျွန်တော်ကဇက်ကောင်တစ်ကောင်မွေတဲ့ဇက်ကောင်တစ်ကောင်နဲ့ကျွန်တော်ပါဝင်သွားပါတယ်အကောင်းဆုံးပြန်အများကြီးကြိုးစားလာတယ်ဒီဇန္နာလေးကိုလိုင်းပေါ်မှာပြန်တဲ့ခါကျအကြည့်လို့ရတဲ့ခါကျအားပေးကြပါဦး